မန်းတဲ့ဆောက်တယ်မဲ့လားတွားကားလိုက်ဖုံးပေါက်တယ်မဲ့လားဖေးလိုက်ဖီရချင်းဆန်လိုက် Hello အားလုံးမင်္ဂလာပါထောင်းဆောင်နေကျွန်တော်တို့ဒါ David ကိုချုပ်ကြည့်ပါအဲ့တော့ဒါကျွန်တော်တို့ကနာမည်ပြောင်းမလို့ဖြစ်နေပြီအများနဲ့နောက်ကျနေဆိုတာဖုံးနောက်ကျချုပ်ကြည့်အောင်ပြောင်းမလို့ဖြစ်နေအဲ့တော့ဒါနောက်ကျမှာအိတ်တက်တယ်ကျွန်တော်မောင်နှမလေးဆိုတော့အဲ့လိုကြီးပြောင်းပြောင်းမရမှာအများနဲ့နောက်ကျနေဆိုတော့ဆော့ဆော့အိတ်တက်တယ်ကျွန်တော်မောင်နှမလေးရောမနေ့ဖြန်မနေ့မှကြည့်ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီနေ့လည်းအများကြီးမဟုတ်ဘူး6မိနစ်စာ9မိနစ်စာလောက်ပဲဒါကျွန်တော်ဗီဒီယိုလေးအရင်ရှင်းအောင်လုပ်မှာဖုံးမေးလေးဈေးတက်နေရဆိုတော့ဒါကျွန်တော် RFA ကကိုတန်တို့ရဲ့ဟာပါပဲဆိုတော့အစီအစဉ်က3မိနစ်စာလောက်ရှိတယ်ကိုတန်တို့ပြောတဲ့ဟာလေးတအားနောက်ထောင်လို့ကောင်းတယ်ဒါလေးကိုကျွန်တော်အရင်ဆုံးပြန်ရှယ်ပေးလိုက်တယ်ဒါနောက်မှလည်းဒါကျွန်တော်ဒီဟာတာလေးမနေ့ကလည်းဟာတာလေးသိမသိဘူးဆိုတော့ဟာတာလေး3မိနစ်စာလောက်ကျွန်တော်ထည့်လိုက်ပါတော့ဒါကျွန်တော်မှလည်းအတိုင်းမကျွန်တော်မောင်နှမလေးကျမယူဆိုင်ပါစိတ်တက်မကြပါနဲ့အပြင်သွားလာလေးတတိထားပါဒါဒီနေ့ဆိုလဲအားလုံးတည့်တဲ့အတိုင်းဒါကျွန်တော်တို့ရန်ကုန်မြို့တော်ခမ်းမရှိတဲ့မန္တလေးမှာဘုံပေါက်လို့ဆိုတာကျွန်တော်တို့ဘသူပြစ်မိဘူးကိုသွားရင်ကိုပဲခံပါတော့အဲ့တော့နည်းနည်းသေးသေးစားချင်နေဆိုတော့ကိုယ့်အကူသွားပါကျွန်တော်တို့အများကြီးမပြောတော့အဲ့တော့နောက်မှဒါကျွန်တော်ဒီနေ့ဘလိုရီရေရှင်လုပ်တိုင်းဆိုတော့ကျွန်တော်တို့ကြည့်လိုက်ရအောင် Let's go ကြောက်တယ်ကျွန်တော်တို့အရင်ဆုံးကိုယ်တန်တော့အစီအစဉ်လေးမလာခင်ဒါဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်ပြန်ပြီးတော့အရင်ဆုံး share ပေးထားတယ် second 30လောက်ပဲရှိတယ်အဲ့တော့အတူတူချက်လောက်နောက်ထောင်ကြည့်လိုက်အောင် Every member of the Burmese ruling elite that does not support the pathway taken by General Minh Aung Hlaing let me say to you loud and clear now is the time for you to think about your country's future and the fact because the Burmese people and the international communityWe remember which side you stood on. Australia နိုင်ငံကဆေးသိပ်ပိုင်ပညာရှင်တွေအုံနောက်ဖမျိုးမှုဆိုင်ရာဆရာဝန်တွေနဲ့ကျွမ်းကျင်သူတွေဟာဆေးလောကအတွက်အင်မတန်အရေးပါတဲ့လေ့လာမှုတစ်ခုကိုလုပ်ဖို့ပြင်ဆင်နေကြပါတယ်။သူတို့ရဲ့အလဲမာတော့မြန်မာတယောက်ထိုင်နေတာပါ။Australia နိုင်ငံရဲ့မြို့တစ်မြို့ရဲ့ဈေးကမ်းလေးမှာမြန်မာနိုင်ငံကရောက်လာတဲ့မြန်မာတယောက်ခေါင်းနဲ့နဲ့ကြိုက်လို့လာပြရင်ဓာတ်မှန်ရိုက်ကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့အုံနောက်ကတာမန်သူတွေထက်အင်မတန်ဖွံ့ဖြိုးနေတာကိုဆရာဝန်ကသတိထားမိတာကစတာပါ။အဲ့ဒီမြန်မာရဲ့အုံနောက်ဟာတာမန်သူတွေထက်ဖွံ့ဖြိုးနေုံမကပါဘူး။စင်ချင်းတုံတရားကလည်းတာမန်သူတွေထက်တာနေတာကိုသတိထားမိလာပါတော့တယ်။အဲ့ဒီနောက်ပိုင်းမြန်မာလူမျိုးအကြောင်းသတင်းစကားဟာဩစတြေးလျဆေးလောကကိုရိုက်ခတ်သွားပြီးဆေးသိပ်ပံပညာရှင်တွေဟာသူဟာဘာကြောင့်အုံနောက်ဖွံ့ဖြိုးရတယ်လဲဆိုတာကိုသိကျင်စိတ်တွေမေးခွန်းနေဖြစ်လာပါတော့တယ်။အားလုံးအစဉ်သစ်ဖြစ်လို့ဆက်ခလုံနှိပ်လိုက်တဲ့အခါမှာတော့အနောက်ကကွန်ပျူတာဖန်တားပြင်ပေါ်မှာပုံရိပ်တွေစတင်ပြီးတော့ပေါ်လာပါတော့တယ်။အရင်ဆုံးအုတ်တိုင်းပတ်ပတ်လဲခတ်ထားတဲ့ခြံဝင်းကြီးကိုမြင်ရပြီးအဝင်ဝမှာရဲရဲတက်ရဲရဲတိုက်ရဲရဲချိန်မုန်းဆိုတဲ့ဆိုင်းပုတ်အမီးကြီးကိုတွေ့နေရမှာပါ။ဝါယာကျိုးတွေတွယ်ထားတဲ့မြန်မာလူမျိုးစီကအဲ့ဒါကျွန်တော်တက်လေးဆိုတဲ့အတန်ထွက်လာပါတော့တယ်။တက်ထဲကိုဝင်လိုက်တဲ့အခိုက်မှာတော့ပြားတိုက်ကြီးတွေရောက်သွားတယ်လို့ဆိုင်းပုတ်တွေပိုစတာတွေရုပ်ထုတွေနဲ့တက်ဝင်လန်းတလျှောက်မှာအစီကြီးပြတာထားတာကိုတွေ့မြင်ရမှာပါ။အဲ့ဒါနဲ့ရှေ့ဆက်သွားတဲ့အခါမှာတော့နားမပါတဲ့သူတွေနားနေရာမှာလဝါလေးတွေကားပြီးတော့အတန်နားထောင်နေတဲ့ပုံကိုတွေ့မြင်ရပါတော့တယ်။အဲ့ဒီအောက်မှာရေးထားတဲ့စာရန်ကရေဒီယိုနားထောင်မိတဲ့ဖြင့်နားပြောက်သွားကြသူများတဲ့။အဲ့ဒီရဲ့ဘင်းပါတော့နားကားကားနဲ့သူတွေပြုံးပျော်ရွှင်ပြူးနေတဲ့ပုံကိုပြသထားပြီးတော့မိုးဟိန်တရားခွေအစာဆုံးနားထောင်သည့်အတွက်နားကားသွားကြသူများဆိုတော့မိုးဟိန်တရားနားထောင်နားကားသွားကြတယ်။ဒီလိုနဲ့နောက်ပြကွက်တစ်ခုမှာတော့ဆလောင်းပုံးနှစ်ချက်တီးနေတဲ့သူတွေကိုတွေ့မြင်ရမှာဖြစ်ပြီးPS ဆိုင်ဆလောင်းကြည့်တဲ့ဖြင့်ဆလောင်းပုံးတီးပြီးတော့ဝက်ခံနေရပုံနဲ့အဲ့ဒီရဲ့ဘေးမှာတော့မိသားစုလိုက်ကန်းချိန်မှာပျော်ရွှင်နေကြပုံတွေဖခင်မှာစီကားနေကြပုံတွေတပြေကက်နဲ့ရေပတ်နေကြပုံတွေတီးနံအထွက်တိုးပြီးတော့ပျော်ရွှင်နေတဲ့တောင်သူဦးကြီးတွေပုံကိုရေးဆွဲထားတာဖြစ်ပြီးတော့မြောက်ဦးရီနဲ့ MRTV ကြည့်တဲ့အတွက်ပြည်သူများစစ်ကောင်စီလက်အောက်တွင်ပြုံးပျော်ရွှင်နေကြပုံနဲ့အဲ့ဒီနောက်မှာတော့လေးလာစူးစမ်းမှုလုပ်နေတဲ့ Australia ကဆရာဝန်တွေတက်တွင်းကနေပြန်ထွက်ဖို့လုပ်တဲ့အခါမှာတော့ထွက်လို့မရတော့ပါဘူးအဲ့ဒီအချိန်မှာပဲအလဲမာထိုင်နေတဲ့မြန်မာလူမျိုးစီကအတန်တန်ထွက်လာပါတော့တယ်အဲ့ဒီတဲကိုဝင်လိုက်ရင်အသက်62နှစ်မပြည့်မချင်းထွက်လို့မရတော့ပါဘူးတဲ့နော်အဲ့ဒါကောင်းလိုက်တာဗျာနော်ဒါကိုတန်လို့ပြောရတဲ့စကားတွေရောဒါကျွန်တော်တို့မြောက်မြန်မာဘောမတွေရောနားလည်လို့ကျွန်တော်တို့အမေသားသမီးတွေရောဘာလို့ဆိုလို့ကောင်းကောင်းနားလည်အဲ့တော့ဒါကျွန်တော်ဒီနေ့တော့ရှေ့ပိုင်းမှာနိုင်ငံရေးဆောက်ကျွန်တော်ဒီလောက်ဖလေးပဲကျွန်တော်ချိုက်ပြီးနောက်မှာတော့ဒါမနေ့ကလည်းဟာသားတွေနေတိုင်းဆိုတော့ကျွန်တော်မျိုးတွေမိတ်အသေးတဲ့ကျွန်တော်မောင်နှမလေးအိတ်ခံဒီမှာနည်းနည်းလေးစိတ်မောတွေပြအောင်ဟာသားလေးတွေကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင် Let's go မန်းတဲ့ဆောက်တယ်မဲ့လားတွားကားလိုက်ဖုံးပေါက်တယ်မဲ့လားပေးလိုက်ဖီရချင်းဆန်လိုက်ကျွန်တော်သွားတော့ပြောရမယ်ကိုပြင်ကိုခမ်းပါတော့ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့မာလာကြောင့်ဒီတဲ့ကိစ္စဟာတာလေးကိုလုပ်ရတယ်ဟုတ်ပါသမီးအောင်ဟုတ်ပါတော့ဟာဟာပေါ်တယ်ဘယ်လိုလဲအမ
့နေတဲ့နေမီးလေးနဲ့ကြောက်ရပါဘူးကြီးသူစိတ်ဒုက္ခအပေးနိုင်ဆုံးဌာနကိုပြရပါဆိုရင်ကျွန်တော်ကမျိုးစေ့ဝင်ကြီးဌာနကိုပြရမှာပဲဖြစ်ပါတယ်ဟိုမှကြီးဘလောက်ကြီးတော့ဆွဆွဲဖို့မသိပါဘူးဟုတ်ကဲ့ရှင်ဒါကဟာတာလေးရောဗာလဲဆိုတော့မကောင်းလို့အကြောင်းကိုပို့တာတော့နေအကြောင်းကိုပို့တဲ့လမ်းမှာကမြင်းနေလို့ဆိုရတာကျွန်တော်တို့ရှင်းအောင်လုပ်တဲ့အချိန်မှာဟာတာလေးပေါ့နော်အဲ့တော့ချက်ချင်းကြည့်လိုက်အောင်ဗျာတားလို့ရရကြတော့ဟုတ်တယ်ဟုတ်တယ်ကြိုးကြည့်ကြပါဦးဆက်ပြီးဆိုရရကြတော့အော်ရင်တော့မဖြစ်ကြနိုင်ဘူးကြိုးကြည့်ပါဗျာဗာလေးအမေလာရင်ရေလိုရဲ့ဒါလေးနော်လောက်လိုက်ဒီမှာပန်တရားကံကောင်းပါလားရေတော့ဖွဲ့ကြီးရောက်ပါလေခင်ရောက်ပါငင်းကလေးတွေကိုစားတာလေချောမှာလာမှာစားတာမဲ့ပိုင်းလည်းမစားဘူးသပင်းကောက်ရင်လည်းမစားဘူးခင်းုံကြီးရင်လည်းမစားဘူးဘာလဲဟာပိုင်းလည်းမစားဘူးဝိုင်းလည်းမစားဘူးရှင်းပြနေတယ်ရောင်းရှင်းပြနေတယ်စားရင်အပြင်းပြူချောပြည့်ကင်းတဲ့လဲဒီစင်းလုံးချောစင်းလုံးလာမှာစားတာဒီမတေးခင်မှာတော့ဒီပကြမ်းမှာရွာလေးလေးပေါ့နာမည်လေးမျိုးပြီးတယ်ခင်းုံကြီးကြီးကုံနန်းကြီးလေကုံနန်းကြီးဟာခင်းုံကြီးလို့မစားခင်တတိတတဲ့ကွင်းစင်ကြီးကွင်းစင်ကြီးရောပိလို့မစားဘူးကြောက်ကောက်ထူထူမင်းနံဘူးမင်းနံဒီရောကြောက်ကောက်ကွက်ပါလို့မစားဘူးအလားအကျော်ဖွာဆော့တယ်ငါကြီးစားရင်အလားအကျော်မိဖုရားဖွာဆော့မှာစားလေဟုတ်တယ်ဒင်းကြီးလေးရဲ့စကားပြောလို့ကျွန်တော်သဘောကျလို့ပြန်ပြီးတော့ share ပြတော့မလို့လားအမှန်တကယ်လို့ဒီနောက်ကသူငှက်ကြီးရဲ့အကြောင်းသူရှင်းပြတယ်ဒါမှလည်းဒါစကားပြောတာလည်းနည်းနည်းချစ်ဖို့ကောင်းတယ်ရေးစရာလေးဖြစ်လို့ကျွန်တော်ပြန် share ပြအဲ့တော့နောက်မှဒါကျွန်တော်တို့ဒီကိုရရောက်ကိုလည်းကျွန်တော် credit ပေးတယ် Facebook ကတွေ့လို့ပြန်ပြီးတော့ share ပြတော့ဒါကျွန်တော်ဒီနေ့ video မှာဒီ1မိနစ်ခွဲစားလောက် video တစ်ပုဒ်ကိုကြည့်ပြီးလုံးဝထိုင်ပြီးတော့ခွင်နေရပြီအဲ့တော့ကျွန်တော်တို့ကနည်းနည်းအပြော်လေးကူးဆက်သေးတယ်ကျွန်တော်တို့မှမှားတယ်ပြန်ပြီးတော့ share ပြလိုက်အဲ့တော့တစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်
Hey, ngã sai đi. ကျွန်တော်မောင်နှမတွေကအပျော်လေးကူးဆက်စီခြင်းကိုကျွန်တော်ပြန်ပြီးတော့ share ပေးတာဗျာကျွန်တော်တို့တိရိတာပင်မလာတယ်ဗျာတော့နိုင်ငံရေးချင်းကြီးကမကောင်းတာဒီကြားတဲ့စီးပွားရေးချင်းကမကောင်းဘူးကျွန်တော်မောင်နှမနည်းနည်းလေးတော့ကျွန်တော်ကကြီးစီခြင်းနဲ့ပြုံးစီခြင်းတော့နောက်မှဒါကျွန်တော်နောက်ဆုံးတစ်ပုတ်အနေနဲ့ဥမောရဲ့ဟာတာလေးနဲ့ကျွန်တော်အဆုံးသတ်တာပြီးတော့ဆက်ပြီးတော့ကြည့်လိုက်ရအောင်ဆိုက်ကားတော့အားပါတယ်ဒါပေမဲ့ကျွန်တော်ရိုးရိုးခီးတယ်ပဲကျွန်တော်တင်တော့မယ်ဗျာတိတ်ပြီးတော့စိတ်တော့ကရောက်ရတယ်အချစ်ခီးတယ်တော့ကျုံမတင်ချင်တော့ဘူးဗျာဒါဆိုက်ကားနှမရဲ့ရင်းနှင်းဖြစ်ပါဟုတ်တယ်အမွေတော့ဒီဘက်ကလည်းတော့ရှုပ်လို့မရအဲ့တော့ဒါကျွန်တော်ဒီနေ့တော့အများကြီးပုံဒါကျွန်တော်ဆော့ဆော့ပြောတဲ့အချိန်ပဲကျွန်တော်ဒီနေ့တင်တဲ့ဗီဒီယိုမှာဒါတပုံးတစ်ပုံးတော့ကြည့်လို့ရရတယ်ဆိုလို့ဒါကျွန်တော်မောင်နှမတွေကနတာစိတ်မောတွေပြရလို့ပြောတယ်အဲ့တော့ဒါကျွန်တော်ပြောနေတဲ့အချိန်ပဲကျွန်မယူဆိုင်ပါကျွန်တော်စိတ်တက်မကြပါနဲ့နောက်နေ့ဒီမှာလည်းကျွန်တော်ဒီတက်ကောင်းတဲ့ဗီဒီယိုလေးတွေကိုရှာဖွေစူးစမ်းပြီးတော့ကျွန်တော်ချစ်လို့ခင်တော့အားပေးတဲ့မောင်နှမတွေအမျိုးတွေရှိမှာပေါ့ဒေးဘစ်ကိုချုပ်ချနေခြင်းအတုံးတော့ခံလို့ကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ပေါ်ကြတော့ပါဘယ်ပါစီ Nice video